မတရားရှိတာတော့ကျွန်တော်ตาအကြီးအောင်ဒီဟောဒီဟောအများနဲ့ကျွန်တော်ပြန်ပြီးတော့သွားမယ်ဆိုလို့ရှိရင်အများနဲ့မေးဒီလိုအကယ်ဒမီရမှာလားခင်ဗျာကျွန်တော်အနေရှိနေတယ်တော့မဖြေနိုင်ဘူးဒါပေမဲ့ဒီနေ့အိမ်ရောက်ရင်တော့ကျွန်တော်ဖြေနိုင်ပါတော့ဖြေပြီးတော့ပြန်အကယ်ဒမီရပါပြီလို့2022ခုနှစ်အတွက်အကောင်းဆုံးတီးဖြတ်စုကြီးတာလက်ဖြာထောင်ချတောက်ပစမ်းသပ်မှုတွေခန္ဓာကြီးကျယ်မှုတွေနဲ့ပြည့်နှံ့နေတဲ့လူများချာမှာ Lucky Diamonds ကဒုနည်းအမီးဆက်စီစုံမှတ်ပါတယ်တွေကိုယူဆောင်လာပေးတယ် Lucky Diamonds စိတ်ဝင်ဝင်ဆိုရင်မြန်မာပထမဆုံးစိတ်လက်ကားတိုင်ဖြစ်တဲ့ Lucky Diamonds မြန်မာစိတ်တိုက်ကြီးမှာအမခန့်ချက်ပြည့်ဝပြီးခင်မီစမ်းသပ်တဲ့အရေးသွေးမြင့်စိတ်ထည်များကိုလက်ကားစင်းလုံးနဲ့လက်လီဝယ်ယူနိုင်ပါပြီစိန်ဆိုင်ကြီးများရဲ့လက်ကားတိုင်မြန်မာပြည်မှာအတန်ဆုံးစိန်ဆိုင်ဒီလင်းနေတဲ့နေရာကိုဒီချာဆက်ကြည့်တာဒီဘလို့လူမျိုးလဲဆိုတာကောင်းကောင်းသိချင်ဘလို့ခံစားလဲကျေနပ်လောင်းရင်းနဲ့မအောင်ခေါ်လာမသူ့ဘေးနားမှာနေကိုဆုံးဖြတ်လိုက်တာလူပညာရှင်တက်ပညာရှင်တွေအားလုံးအရင်ခုံစိတ်လှုပ်ရှားပြီးတော့ဟိုလိုချင်ကြားတဲ့ပတ်တိုင်တစ်ခုပါပဲ။အဲ့တော့လေကျွန်တော်လည်းဟိုရင်ခုံတော့ပျော်တာပေါ့နော်။ကြီးကတော့ရောင်းမင်းနဲ့လည်းအခုဆိုတွေ့ကျင်နေ။ဘုရားရန်ကုန်မှာခြံခဲ့တယ်ပေါ့။အဲဟိုကျွန်တော်ဇနီးလည်းပါတာပေါ့နော်ဟိုလည်း။အဲနောက်မှတ်တရားရှိတာတော့ကျွန်တော်ตาအကြီးအောင်ဒီဟောဒီဟောအများနဲ့ကျွန်တော်ပြန်ပြီးတော့သွားမယ်ဆိုလို့ရှိရင်မဲမ်းမေးဒီလိုအကယ်ဒမီရမှာလားခင်ဗျာ။ကျွန်တော်အနေရှိနေတယ်တော့မဖြေနိုင်ဘူးဒါပေမဲ့ဒီနေ့အိမ်ရောက်ရင်တော့ကျွန်တော်ဖြေနိုင်ပါတော့ဖြေပြီးတော့ဖြေအကယ်ဒမီရပါပြီလို့2022ခုနှစ်အတွက်အကောင်းဆုံးရုပ်ရှင်တီးဖြတ်စုကိုကြီးသာကလက်ခံရယူရဖြစ်ပါတယ်ရှင်အဲညောင်းမင်းနဲ့ဆိုဟိုကျွန်တော်လည်းရုပ်ရှင်ဥပဒေလောကမှာနေခဲ့တာနှစ်20လောက်ရှိပြီဆိုတော့ဟိုအဲ့ဒါလေဒီအကယ်ဒမီဆိုတဲ့ကိစ္စနဲ့ဟိုပေါ်လာလို့ရှိရင်ပေါ့နော်ရသေးခြင်းနဲ့ဆန္ဒတွေတော့ဆိုလို့ရှိခဲ့မှာပေါ့ဟုတ်ဟုတ်ဒါပထမဆုံးပဲဗျပထမဆုံးပါပဲဟုတ်အာဝမ်းသာတယ်ဗျအရင်မထင်မှတ်တာတဲ့အရာတခုကိုယ့်လက်ထဲရောက်လာတယ်လို့ကျွန်တော်ခံစားရတယ်ဒါစိတ်တော့ဟိုဝမ်းသာတယ်ပေါ့နော်ကျွန်တော်အရာရာအကောင်းဆုံးလို့တော့ကျွန်တော်တွေးထားတယ်ဒါပေမဲ့အဆိုးဆုံးရေဆိုင်ကိုလည်းကျွန်တော်စဉ်းစားထားပြီးသားအရင်ကုန်တယ်ဗျအရင်တုံးတယ်တော့တုံးတယ်ပထမဆုံးတွေးကြုံလည်းဖြစ်တယ်ဗျဆိုတော့စိတ်ထဲမှာတမျိုးကြီးပဲဒီလိုစိတ်အင်းကြီးပေါ်မှာပေါ့နော်ဒီလိုစုတိုက်ယူပါဆိုတော့စိတ်ထဲမှာတော်တော်ကြီးဟိုရေကုန်လာတော့အမှန်ပဲဟုတ်ရှိရပါကျွန်တော်အမေကျွန်တော်ဒီရပါအများကြီးပဲအများကြီးပဲသူစပြီးဒီလူမြညာလမ်းကြောင်းပေါ်ခြေတော့စချရတဲ့ကသူကျွန်တော်ပံ့ပိုးပေးတာတော့လျှောက်ပဲဒီနေ့ဒီချိန်လေးပါပဲဟုတ်အဲ့လိုအမေရတော့ကျွန်တော်ကိုပရက်ရှာပေးတာတော့မရှိဘူးဟိုဘယ်လိုခေါ်မလဲလုတ်ပါကျွန်တော်လုတ်ချင်တာဒီမှာတမျိုးကိုသူဘာလုတ်ချင်ကျွန်တော်ဘာလုတ်ချင်လဲသူပံပိုးမေးမယ်သူဘယ်လိုပံပိုးပေးနိုင်မလဲသူပံပိုးပေးမယ်ဟောနော်ဟောဒီဟိုဖေးရှိတော့ကတော့ဖေးရတော့ဖေးရလည်းရှိတာပေါ့နော်အခုကတော့ဖေးမရှိတော့ဆိုတော့နေပဲအဲ့နဲ့ပဲတိုင်နေတော့ပေါ့ရုပ်ကိစ္စတွေပေါ့နော်ဟောအဲသူကတော့အများနဲ့ကျွန်တော်ပုံမှာအဲဟိုတုန်းကအခုချိန်ကြီးတောက်ချောက်ပံပိုးပေးပံပိုးနေအောင်ဖေးလည်းပါတာပေါ့အများကြီးတော့ကျွန်တော်လည်းမတွေးထားဘူးလေဒါပေမဲ့အမေကတော့အများကြီးကျေးဇူးတင်ပါတယ်လို့နေတင်ပေးခဲ့တဲ့ပညာနဲ့မှတ်တိုင်တစ်ခု site ထူနိုင်ခဲ့ပြီလို့ဆိုတော့တောင်းကြည့်လောက်မရှိတယ်တော့ကျွန်တော်တော့နားအဲ့တော့နားမလဲဒါပေမဲ့ကျွန်တော်တော့ကျွန်တော်လုံးတဲ့လုံးတိုင်းလုံးတိုင်းမှာတော့ကျွန်တော်တတ်နိုင်တယ်တော့ကိုစွမ်းညာစွမ်းရှိသေးတော့ကျွန်တော်အကောင်းဆုံးဖြစ်အောင်တော့ကျွန်တော်လုပ်ပေးခဲ့ပါတယ်ဟုတ်အဲ့ဒါတော့ကျွန်တော်လိတ်ကြလုံးပါတယ်ဝမ်းနေဝမ်းသာဝမ်းနေဝမ်းသာတော့ဒီနေ့ဒီချိန်မှာတော့အရန်ဝမ်းသာနေတယ်ဝမ်းနေတာဆိုတော့ဆိုရင်တော့ဖေကကျွန်တော်ကြေရပါသူမသိလိုက်ရှာဘူးပေါ့နော်အဲ့ဒါတပြီတော့ကျွန်တော်ဝမ်းနေတယ်ဟုတ်အဲ့သူပြောမှာပေါ့ဘာလို့လဲဆိုတော့သူကကျွန်တော်ကမီပွေးပွဲသွားတိုင်းဟောသွားတဲ့နှစ်တိုင်းမှာသူကျွန်တော်အများကြီးသွားကြနေတယ်အများကြီးပြောတဲ့စကားတခုရှိတယ်။ငါသားကိုလည်းအကယ်မီရစေချင်လိုက်တာကွာတဲ့။ဒီနေ့တော့ကျွန်တော်မကြားလိုက်အောင်မကြားဘူးပေါ့။